တော့ပြောပြမယ်ဗျဟိုအခုဟိုဒေးလိုက်ဘောကအစိုးရလည်းလာတယ်ဘာဖြစ်လဲတလိုက်ပြီးတလိုက်လို့အခွက်ပြီးတခွက်လို့တို့ပြောကြတာပေါ့အခုလည်းဟိုမှာကျွန်တော်နေရာတော့မပြောတော့ပါဘူးအစည်းဝေးလေးရှိလို့အရေးပေါ့အစည်းဝေးလေးရှိလို့ခေါ်လိုက်တာဒီဘက်ကောင်းမင်းတို့တောင်ရင်ပြည့်ဒီဘက်ကောင်းကူးလာပါဆိုပြီးတော့အစည်းဝေးခေါ်လိုက်တာအဲတောင်ရင်လေးနဲ့တန်လင်ကွာကြားမှာရှိတဲ့နေရာခေါ်လိုက်တာလာရောလန်ခီးမှာတပုံရိုက်ပြီးတော့ဒီစစ်နေပြင်ကိုရောက်နေတယ်ဆိုတော့ကျွန်တော်တို့ကဒီကောင်းလေးဘယ်လိုပြောရမလဲအာပြောရရင်ကိုပေါင်ကိုလန်ထောင်ကြီးကိုဆောက်ချက်ကိုကွဲတယ်လို့ဖြစ်နေတယ်မသိတဲ့ကောင်တော့ဟေးငါတို့လေးလေးစစ်မြေပြင်ဆင်းလာတယ်ပေါ့ငါတို့လေးလေးစစ်မြေပြင်ဆင်းလာတယ်ပေါ့တခါကျရည်ချင်းတယ်နော်တရင်ပေါင်း300ကျော်ရှိတယ်တဲ့အခုကောင်မှဟိုခန့်ကောင်မှလည်းဆာရာကြီးပြနေကြပြီဟိုလွတ်တော်ကိုယ်စားလှယ်အလိုမရှိဒီလွတ်တော်ကိုယ်စားလှယ်အလိုမရှိဆိုတော့အဲ့ဒီလူတွေကိုလည်းကျွန်တော်စဉ်းစားတယ်ဘသူကမြောက်လို့ပင်ကိုလို့လို့ရှောက်လို့နေတာလဲအေးမငေးတာအောင်ဗျာနော်ဆိုလိုချင်တာကအချိန်မရှိခါမရှိတော်တယ်မှာလိုက်ပြောရတယ်တိတ်ပြီးတော့အစင်ပြူတိတ်နည်းနည်းစိတ်ထဲမှာလေအဲ့ဒီလိုအဲ့လိုပြောအောင်လို့နည်းနည်းပြောကြည့်ရအောင်အဲ့လိုပြောအောင်လို့နည်းနည်းပြောကြည့်ရအောင်ကျွန်တော်မသိလို့မေးပါအောင်မယ်ချောင်းဒီဘက်ကမှအစည်းအဝေးရှိလို့လာခဲ့ပါလို့ခေါ်လိုက်တဲ့ဟာလမ်းကြီးမှာတောင်းရိုက်ပြီးတော့ဟိုမြောက်ပိုင်းမှာပြဿနာတွေတက်နေတယ်မင်းတို့တွေဘာတွေဘာလုံးမလဲလို့ခေါ်မေးတယ်ခေါ်မေးတယ်ဒီတော့လမ်းမှာတပုံရိုက်ပြီးတော့မြောက်ပိုင်းကိုသူတို့ကိုကဲနေတဲ့ပုံလည်းမျိုးနဲ့သူတို့ line ပေါ်တော့တင်လိုက်သေးတယ်ဆောက်ချက်လေးတွေရှိကြပါလို့ပြောခြင်းတယ်ဆောက်ချက်လေးတွေရှိကြပါခင်ဗျားတို့အစိုးရအဖွဲ့ဝင်တွေတိုင်ပင်ကောင်ကောင်စီတွေဟိုဝင်ကြီးဌာနတွေဘာလဲတော့ပါလဲအတိုင်ပင်ကောင်စီကပဲတမရပြောခွင့်ဆိုခွင့်ရှိသူဘာလဲတော့ပါလဲလူငယ်ရေးရဘာကောင်တွေတိုင်းကောင်မင်းကမဲဖောင်ကြဆောက်ချက်တွေမရှိဘူးသူတို့စိတ်ထဲမှာတိုင်ပြီးပြက်နေတာကိုအပြော်ဝဲသားလုပ်နေတယ်ထင်တာမသိဘူးခဏတို့မမေးကြဘူးလားခဏတို့ဒီပြည်သူလူထုကလည်းမမေးကြဘူးလားအဲ့မဲတွေဖောက်ပြီးတော့မှတ်ကြောက်တို့ဘာလဲမှတ်ကြောက်တို့ဘာကြောက်ဘာကြောက်နေတယ်သူပြောတယ်ဟမ်မုံရင်းကားတွေခောက်ဆွဲတွေချောက်တော့တယ်ကိုတိုင်ကြတော့လည်းပြင်ဆင်စားတာတွေမရှိကြဘူးကချင်တွေတိုက်နေတယ် MND တွေတိုက်နေတယ် AA တိုက်နေတယ်တောင်းပလောင်တိုက်နေတယ်နော်တရားလည်းတိုက်နေတယ်ကိုတွေနဲ့တခြားစီကိုတွေနဲ့တခြားစီမဆိုင်ဘူးတိုင်းသားဒေသမှာရှိတယ် PDF တွေကတိုင်းသားဒေသမှာရှိတယ် PDF တွေတုံးပုံနှစ်ပုံကတိုင်းသားပီဒီအေနှစ်ပုံကတိုင်းသားပီဒီအေအယူဂျီလက်ဝဲကံလည်းမခံဘူးမတိတဲ့ခါလို့သူတို့ကလင်ကြစ်ကြတယ်နော်ကြားမှာဆို3လေးပွဲကျွန်တော်ဒီ KNU တက်မှာတက်တာဆို25ပွဲအပီဒီအေ local ပီဒီအေရောပီဒီအေရောနော်တခြားပွဲစီရောနော်ကြားမှာဆို9ပွဲ10ပွဲရှားမှာဆိုအများကြီးဘာလေးလိန်ကြတာဘာဆောက်ချက်မရှိဘဲနဲ့ခင်ဗျားတို့ဥယျာဉ်မို့လားဟမ်ကာကွယ်ရေးဝန်ကြီးနော်အဲ့တော့ကျွန်တော်ဖောက်ခွက်မြင်ကတော့ပြီးမှာပါ။ဟမ်ပြောချင်တာဘာလဲဆိုတော့လူတွေကဘာလို့လိန်နေတာလဲခင်ဗျားတို့မရှက်ဘူးလား။ကျွန်တော်မေးတာနိုင်နိုင်အောင်မေးနေတာမရှက်ဘူးလား။အချက်လေးတွေမထားကြဘူးလား။အမကချင်းနေသေးနေတအောင်ပလောင်ထွက်ပြေးရရှမ်းနေ1000ကျော်လောက်မှာဒုက္ခတွေရောက်နေ။စိတ်လေးချောင်းတွေများလာပြီ။တိုင်းသားတွေကသူ့အနေနဲ့သူပြူအနေနဲ့သူအလုပ်လုပ်တာ။တလိုင်းပြီးတလိုင်းဆိုတာဘာတွေလဲ။ဘာတွေပြောနေလဲ။မသိလို့မေးကြည့်ရဘယ်လိုလိုင်းနေလဲ။ဟင်ဘာလိုက်နေလဲလို့မသိလို့မေးတာလိုက်နေတယ်ဆိုတော့ဘာလိုက်နေလဲတကယ်မသိလို့ပါတော့ခင်ဗျားတို့အစည်းဝေးဝဲလေးလာတာလမ်းကတပုံရိုက်ပြီးတော့စစ်မေပြင်ရောက်နေပြီဆိုဖင်ကောင်းကြီးလမ်းတော့တင်လိုက်တယ်အဲ့တော့မသိတဲ့ကောင်တွေကတော့ဟုတ်ပါဘူးအားပေးပါဘူးအားတကယ်ကဟင်ငါလိန်တဲ့နေရာရှိရင်မင်းသမားခေါ်လာခဲ့ငါလိန်တဲ့နေရာရှိရင်မင်းသမားခေါ်လာခဲ့ငါဒီနေ့ဆက်ပြီးရိုင်းပြီမင်းတို့ရိုင်းအောင်လို့ငါရိုင်းမယ်ဒါမဆဲဘူးမင်းတို့ငါလိန်ငါရှင်းထောက်ပြပြီးမင်းသမားကခေါ်လာခဲ့โอเคငါလည်းဘာညာမစားတာ၈နှစ်လောက်ရှိပြီဟဲ့မင်းတို့ဒီဒေါ်လာရေးစတဲ့ကဒုက္ခပေးရတာ2018တည်းကဒုက္ခပေးရငါပါနော်အဲ့တော့ပြောချင်တာကမင်းမလိန်ဘူးလားလိန်လားသိရဲ့ငါဒီမှာတယောက်တည်းနေတယ်တော့ဆိုတယ်ဟိုဘက်တဲလေးမှာတော့ကျန်တဲ့လူရှိတယ်နော်လူကြီးတွေစီဝေးသွားတယ်မင်းတို့ငါမဆိုင်တဲ့ကနေငါကောမတဲ့ကနေငါလာရဒီဟိုတုံးနေတဲ့အချိန်တွေနဲ့ line ချိန်တွေနဲ့ငါအဲ့အချိန်ကြလို့အားရလို့ပြောတာကွာနော်အဲ့တော့ဟိုအမိတ်တွေထုတ်လိုက်တဲ့ကျင်ညာလာတွေထွက်လာတဲ့ပါကာပါတွေပါလာပါတွေဟာအောက်မှာတက်နေချက်နေကြတာတကုန်မရှင်းရသေးဘူးအဲ့ဒီခုအဲ့ဒါတခုမှမရှင်းရသေးဘူးမင်းတို့ MUG ဝင်ကြီးထားတာအဲ့ပါကာပါဥဆောင်တဲ့ MOD တို့မင်းတို့နော်တယောက်မှမရှင်းရသေးဘူးတော့ရှင်းပြီးပြီလားဒီကိစ္စတွေမရှင်းရသေးတဲ့ပြဿနာတခုတော့မရှင်းရသေးဘူးနောက်တော့ပြဿနာထိုက်ရှုပ်ကိုစဉ်းစားတာဘာလို့လဲပါလို့လာလဲမသိလို့ပါတကယ်မသိလို့ပါကိုပြောချင်တာကိုပြောပြီးရင်ကိုလှုပ်ချင်တာကိုလှုပ်လို့မရဘူးကိုပြောချင်တာပြောပြီးရင်က
cô lốc tên là lốc bồ lù đấy, lù mấy lù chí thì ná đấy, giọng cho lại. Mấy lù áo chì mà xì này tay yên này, thầm mấy ngân này là mấy lù tí đà. Mấy lù IUG, IUG, PDF, bà đá CRPA bà nhà, cho bí lù lù khăn xa cao mấy lù bí lù này khó này, ngàn mấy chì là bà. Mấy lù lù chì bí lù bí lù lù tí lù. เออว่าจอบอกว่าเราว่าอสีเวทวาบีดีมาจนเราได้ไปเส้นนี้เอาไว้สิเดี๋ยวเอามาวาดทุกทีเลยก็จะวางมาทุกไม่รู้งานเยอะจังเลยสาวนู้นสาวบ่รู้ไม่รู้เนี่ยงานนู้นเล่นเล่นดีจีจีละงานนู้นเล่นเล่นดีจีลูกอสีเวทเว้ยมาเลยบาดว่าอะไรตีละท้องสั้นสุดจีดูลูกเชนบาดว่าจำเลยไม่ได้การจะเราดิเอ็งจะไม่ต้องบอกนะบอกว่าเอ็งจะไม่ đó tối muộn nó cũng ăn này ngáo bự toàn luôn mình còn ngáo chi sao vậy ngáo lúc mà phong nó lâu nên là mọi lúc mà cô ấy đặt vô đây sao gặp lại chuyện này thì nó đặt vô đây sao ngáo lúc được cái sim tay thì mình lúc sim tay về à chồng nó vô luôn cô mình lên vô đây mày mình lúc alo pe mà mình lúc lắp máy chào đi đâu đấy mình lúc ông mày thấy không là mà thế đó là nó mình lúc lắp máy đi lắp máy chào rồi phát sau lâu mà mình lâu chưa mà cảnh gì khả năng mà ngã phát tài mà xem làm gì nó mình là rồi bro mà xí xong mà lâu ngã luôn tiếc để xong rồi mà mình luôn anh yêu gì luôn ngã luôn là xí xí này sắp bữa thằng này bà là luôn bà luôn mình luôn anh yêu đi sập rồi ô quân chỉ thằng này đi quân chỉ thằng này sập rồi này mà xé chảo rồi sắp bữa thằng này mình luôn hang ngao nên là mình chịu vào mà ngã cái yếu yếu ta ta đi ngã yếu ta ta đi bây giờ là mình luôn tiếc mà yếu ta ta đi bây giờ là chú đang nói về mình không xem quay đi à xem lại này mà quay đi à xem lại này quay làm gì cô sao xem được quay không mày à lúc này ra tao lao ra làm gì mình luôn tao lao vô này áo chia dễ vào là hôn nô hôn nô này mình luôn này mình luôn cô này mình luôn lệnh này áo qua chia dễ vào là tao bị tay này dễ vào là lệnh này u tay này tao quay đi mà cái áo màu kia màu sáng giờ mình xịt tay này tao quay đi nhà gì là tí à ngã đeo là bây giờ ngã ở bên này thu mày rồi gì ngã ở cao nó cũng chỉ cái gì nó ở cao đâu đâu này ai đâu giờ xe luôn nhà ngã thằng già vào đâu ngã luôn là thằng ngã luôn là đi phóng lên nhà ấy cái này rồi đấy phong tông luôn cái, à không lấy gì tông luôn cái, mà tông luôn là khay đi, cái anh quá, cái này đi khay đi mà, tôi giờ đang ngang khăn ngang này, à lâu lâu đấy phong, lâu lâu cứ thả đấy, thế là, à bây giờ tôi luôn dễ bán khăn này, xếp tay này tôi mà này, tôi ngang vô tay phong lâu như vậy, ngang lúc giờ chắc là tôi không bao bao, mấy lúc anh mới đi anh yêu gì anh này bị đó, nó giang công mà chỉ là yêu gì đó, à chắc là đi vô location này mày, nhà này đây phải khăn đó, à phong khăn này là đủ nhà gì, ngang này mà xin xin gì, đó, tiếng ông bảo là mấy lúc còn đi, mấy lúc cô mấy lúc tay bị đó xia chả bao giờ, ngang lúc sáu quan vô này, ngang lúc mà đi đó. Nên mình mà đi ra được, ngắm mà tao mai này xí vậy, chỉ này xí vậy, xin nó, cho chỉ là bà này sửa, tao này yêu bộ mình phiền này, mấy đứa anh mua đi anh yêu gì cái đồ đi, xem mà này mà bắt đầu làm rồi gì mấy gì, CRP anh mua đi anh yêu gì cái đồ đi mấy gì, nên là mấy đấy được rồi, mấy mà phá chắc là mấy đấy, phá chắc là xíu điều tiêu là đấy số, anh đi mấy đấy đủ chịu mà này là xem ngay, nên mà để ở đâu làm, ngã lúc gì qua là chắc là làm gì, ngã lúc nào mà xí này thì đủ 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 lấy mấy đó. ไอ้เดี๋ยวเราเดี๋ยวเนี่ยมันตีกันได้เนี่ยมาดูว่าพี่ดูดูมันเชื่อมได้มันชาได้ไหมเนี่ยเราเดินขนาดนี้เชื่อไหมไอ้เราเฟรนช์ชาดามาเลยมันรู้เดลี่บีบาร์บีไอ้พวกพี่เดียตั้งยันตะพอดีสีบาร์เดสูงนู่นเลยพี่โอ้เลยเนี่ยมันรู้ดงสีเลี้ยนนั่นเสียพี่อะไรเดี๋ยวเราตีเลยมันรู้ดงสีเลี้ยนนั่นเสียมาเปลี่ยนเลยดงนี่เป็นกุศลเลยมันตีเลยแต่พอบอกเราไม่ตีตัวละมันรู้ดงสีเลี้ยนนั่นเสียพี่อะไรเนี่ยเบลูพี่เนี่ยง่ายมาเสียชีเลยแต่พอบอกเราไม่ตีนั่นแหละทงเส้นเนี่ยถ้าเป็นแบบนั้นแล้วเส้นชีเนี่ยไอ้เส้นมันไม่เป็นอะไรเลยมันมีเนี่ยลูกเอามันมีเนี่ยไอ้ตัวพี่เจ้าหน้าก็พาเลยสิแล้วที่ชิบอลี่เนี่ยเช่นเดียวกันต้องตั้งบูรุษเลยบาลูก็ตั้งยันได้อยู่บาลูเช่นเดียวตั้งยันได้อยู่บาลูตั้งยันได้อยู่ที่บาลูมันขันเลยสิตั้งยันได้ขันหามยามีแล้วที่ตัวนั้นเองดีไม่รู้ปงเพี้ยนเลยอุตส่าห์ไงฟูเรนมาเลยปงเพี้ยนกูจูด้าเลยสกายฟูเรนมาเลยมันยูด้ามือยามีตัวใหญ่ถ้าเราไม่งานของเราไม่ยินเนาะมาพี่เจ้าได้ไม่รู้กูลงแต่ดูเวชีนั่นแหละรู้ตัวละสามร้อยตีแต่เนี่ยก้าวมาที่สูบิสุทาบีเลยอารมณ์นะอู้ไต่หน้าดีตามาสิไต่บุญนี่เลยไต่หน้าดีตามาสิไต่บุญนี่เลยไม่รู้เป็นยังป่าช้างงาไม่จีบอ่ะไม่รู้เป็นยังมาป่าอยู่ป่าลูกจ้ามางาไม่ตีหรอกแต่แกงาลูกไม่ตีหรอกเป็นยังมาป่าอีจโนโรเป็นยังมาไต่ป่าไหมเป็นยังมาจโนตังอยู่บ้านไหมสุเจียตุงตังอยู่เยอะเลยหุ่นจีเป็นยังชีเลยงาไม่โอ้มาบุญมุญอะไรที่เลยเป็นน้ำอะไรก็ไม่เบี้ยว Thank you.
ငါအဲ့တော့မပြောဘူးနော်ငါအဲ့တော့မပြောဘူး88တော့ကလေ ABS ဒီရဆက်အဲ့ဒီတောင်ဘူးမဟုတ်ဘူးမင်းတို့ပြင်းမလားနေပြီးတော့ရရောက်တယ်သဘောပေါက်လားမသိဘူးသဘောပေါက်လားမသိဘူးနော်88တော့က ABS ဒီရဆက်အဲ့ဒီမင်းတို့ပြင်းမလားရရောက်တယ်တာကလားရရောက်တယ်1993ခုထော်ပိုင်စစ်စင်ရေးဆိုတာကိုနားလည်တာနွားလေးမင်းတို့ UNG ကလူကြီးပြန်မေးကြ1993ခုနှစ်ထော်ပိုင်စစ်စင်ရေးဆိုတာနားလည်တာမင်းတို့ကောင်တွေသိတာကခေါင်းစဉ်ကြပြီးအလှူခံမယ်နော်ဟိုလူနဲ့ဟိုကဖြစ်တယ်ဒီလူနဲ့ဒီကဒီကဖြစ်တယ်ဆိုတော့စကားတွေပြောကြတာကြားတယ်ငါအဲ့ဒါတွေတွေ့တယ်ငါအဲ့ဒါတွေတွေ့တယ်ငါလေးငါမလဲဘူးသိလားငါတော်တော်ပောက်ခွဲတယ်ဒီအကောက်နဲ့ပြောရတာငါဒီဖုန်းလေးတစ်လုံးဆောက်ဆောက်လေးတစ်လုံးကောင်းနေလို့ငါပြောနေတယ်မကြီးအဲ့ဒီအကောက်ထဲမှာလူပေါင်းလေ9000ကျော်ရှိတယ်ဒီအကောက်ထဲမှာလူပေါင်း9000ကျော်ရှိတယ်အဲ့ဒီမှာရခိုင်တွေများတယ်နော်ကချင်တွေများတယ်ရှမ်းတွေများတယ်ပြည်တွေများတယ်ဒီလားထောင်မကြခင်ကသုံးခဲ့တဲ့အကောက်တိအောင်ပြောကြတယ်ဒါနဲ့ငါအဲ့ဒီကလည်းလိုက်မလို့ဘာနာမည်ကြီးကျယ်လွယ်လွယ်လေးနည်းနည်းအားပေးနေတယ်ဒါညာအခုငါဆောက်ခွက်ရင်းမြေတော့မှဆွမ်းတော့လို့ပေါ့ကိုနေအောင်မသိသေးဘူးလားလို့ဟာခင်ဗျာဘာကြောင့်လွတ်လာတယ်မေးဖို့လည်းအများကြီးမေးခံရတယ်ကိုချင်ကြီးကိုပဲသိတယ်အဲ့တော့ပြောချင်တာဘာပြောချင်တာလဲဆိုတော့local pdf တွေအားကောင်းမှုလို့ပြီးတော့ local pdf တွေအားကောင်းမှုလို့ပြီးတော့တိုင်းလာဒေတာမှာရှိတဲ့ local pdf တွေရတယ်ကို data ကိုရအောင်မပြန်တော့ပဲနဲ့နီကိုနဲ့နီးဆက်တဲ့ဥပမာပါဗျာဆိုလိုချင်တာကရန်ကုန်ဘကိုးနဲ့နီးဆက်မှာဆို KNU မှာနေရမယ်တော့ရန်ကုန်ဘကိုးနဲ့နီးဆက်ဆို KNU မှာနေရမယ်တော့မန္တလေးကလူကြီးကတော့ကြားမှာနေရမယ်နော်တော့ဆောက်တော့ကချင်မှာနေရမယ်တအောင်းမှာနေရမယ်အဲ့တော့အခုစကိုင်းရတော့ထားလိုက်တော့စကိုင်းကသူ့ဒေတာနဲ့သူစစ်ဒေတာရှိတယ်။အခုမရှိတာကမန္တလေးကတော့ဒီဘက်ကမိုးကုတ်ဘက်တော့ရောက်တော့ဘောနော်မိုးကုတ်ဘက်မှာရှိတာ။ဟိုတော်တော်ကလောင်ချိုကကလေးတယောက်ကလာပြောတယ်သူတို့၈ယောက်ပြန်ဆင်းလာတယ်၊၄ယောက်ဖမ်းကန်တယ်၊၃ယောက်ပဲကျန်တော့တယ်။စစ်မတိုက်ရလို့ပြန်လာတာလေ။တချို့ PDF တွေကိုလည်းကျွန်တော်တို့ကပြောချင်တာမေတ္တာရက်ခင်ကျန်တယ်ကိုရဲဘော်ရဲဘက်လို့အဲသဘောထားလို့အဲမခင်မိုးကြီးမနိုင်သေးဘူးမကြီး။ဒီကောင်လေး၃လအတွင်းကိုစစ်စင်ရေးအပြတ်ဆင်းမယ်ဆိုပြီးတော့ဂရိပေးထားတယ်။အခုတော့တရုတ်နဲ့ညှိနေတယ်။အဲနောက်တစ်ချက်ကသူတို့စစ်စင်ရေးမှာအခုသွားနေတာကအဲကိုသုံးလုံးတက်ဆိုတာတကယ်ကိုဘယ်လိုပြောမလို့ဟိုရန်ကုန်မှာနာမည်ကြီးပေါ့နော်အထူးစစ်စင်ရေးကွန်မန်ဒိုလို့ခေါ်တယ်အဲဒီကွန်မန်ဒိုစစ်စင်ရေးမှာသူတို့အားလုံးပေါင်း3200ခန့်ရှိတယ်နေပြည်တော်မှာအခုလောလောဆယ်2000ပေါ့နော်ကျန်တဲ့အဲမန္တလေးနဲ့ဒီမန္တလေးနဲ့အဲမန္တလေးနဲ့ဒီကျွန်တော်တို့အဲမန္တလေးနဲ့ဒီကျွန်တော်တို့အဲရန်ကုန်မှာတော့ရှိတယ်ပေါ့နော်နေပြည်တော်နဲ့ရှိတယ်အခုနေအဲကျွန်တော်တို့အဲဒီ93တက်တီ93တက်တီကဘယ်လောက်ထိစားဆောင်နေပြည့်လဲဆိုသူကအဲ48နိုင်အထိကိုမအိပ်မနာနဲ့သွားနိုင်တယ်လို့ပြောအထူးကွန်မန်ဒိုလို့ပြောရမှာနော်အခုကျွန်တော်တို့ဒီလေးလေးကတက်သွားတာကလေးလေးကတက်သွားတာကကျွန်တော်တို့အဲအထူးကွန်မန်ဒိုအဖွဲ့ဥစားတော့ပါတယ်80ကျော်လောက်ပါတယ်သူကစစ်ကြောင်းတစ်ကြောင်းခွဲပြီးတင်ရတယ်အဲသူက3လတည်းကိုပြက်ရှင်းမယ်လို့ပြောတယ်အခုလက်ရှိကျွန်တော်ရှမ်းမြောက်မှာလည်းဒေသတွင်းထိန်းထိန်းချုပ်မှုပဲရှိသေးတယ်အဲတိမ့်ပိုင်မှုဆိုတာချင်းဖြူတော့တခုတော့ရှိတယ်တိမ့်နေရောလာချိုးရယ်ဒီကြောက်မဲတို့ကတော့ကျွန်တော်တို့အဲ့ဒီဆောက်လာတော့ဂုံးလေးကျော်သွားတဲ့ခါကျတော့သူကဒူဝါမောက်စစ်စင်လို့ခေါ်တယ်တန်လျောချားလို့သူကတန်လျောရှေးချမ်းနောက်ချောင်းချားလို့အဲကျွန်တော်တို့ဝိုင်ဘတ်စစ်စင်ရေးပေါ့နော်အဲ့လိုလုပ်လိုက်အဲ့ဝိုင်ဘတ်စစ်စင်ရေးမှာအခုသူ့လူတွေကဲဖို့တော့ကဟက်စကီနဲ့လိုက်ဖြစ်တယ်သူကနေနေရှင်းလေးရင်လုပ်တဲ့သဘောရှိတယ်ကျွန်တော်ဒီအခုတွတ်ကြည့်ရပါတော့ကျွန်တော်တို့ live data ကြည့်တော့ရောက်ပိုင်းကတော့တော်တော်ကျန်းလာကြအဲ့တော့ဆွန်နွားကပြောဆိုမဟုတ်ဘူးအမကိုသုံးလုံးဆိုတာစစ်ကွေးဘက်ကပြောတာမှရေနော်စစ်ကွေးဘက်ကကိုသုံးလုံးတောက်ပြောတာအဲ့တော့ဆိုလိုချင်တာကဘာလဲဆိုတော့လက်ရှိဖြစ်ပေါ်နေတဲ့အခြေအနေကိုပြန်မသုံးသပ်ဘူးရောက်ပိုင်းဖြစ်တာကျွန်တော်တို့ဗမာတွေနဲ့မဆိုင်ဘူးရောက်ပိုင်းဖြစ်တာကျွန်တော်တို့ဗမာတွေနဲ့မဆိုင်ဘူးBBLA ဆိုတာကမောင်ဆောင်ကအခုဒီကိုဆောင်ကလည်းပြောမှာတော့ကိုဆောင်ကတက်က၄ယောက်ကြပါတယ်ဒီနေ့အားလုံးစင်းစရာရ၄ယောက်ကြသွားတယ်သူတို့ဒီနေ့သူတို့ page ကလည်းတင်တယ်ကျွန်တော်လည်းကျွန်တော်ဥစ္စာတင်လို့မရလို့ဒီဆောလာပြောတဲ့ဥစ္စာကိုကျွန်တော်လုပ်တယ်ကျွန်တော်အခုမှ live ပြောလို့ရကျွန်တော်ပြောတာအဲဆိုလိုချင်တာကလက်ရှိအချိန်မှာမြောက်ပိုင်းအချိန်ကိုကြည့်လိုက်တဲ့အချိန်မှာမြောက်ပိုင်းအချိန်ကိုကြည့်လိုက်တဲ့အခါမှာအားရစရာကောင်းတယ် NUG ကလေလိုင်းတဲ့ NUG လို့ဘာလို့ပြောလဲသိလားလေလိုင်းနဲ့အင်ဂျီကိုပြောလို့ပြောရတာအောက်ခြေမှာရှိတဲ့တရင်တက်ဖွဲ့တွေအကုန်လုံးတော်တော်များများသမင်းကနေရယ်ဒီနေ့ဆိုကျွန်တော်ရှိလို့လာတယ်ကျွန်တော်ညီလေးတယောက်ဖုံးဝယ်စရာမရှိလို့ကျွန်တော်တရင်ကျွန်မဖို့ပေးမယ်လို့ပြောပြီးတော့ကျွန်တော်ပတ်စံတသိန်းပေးလိုက်ရတယ်ကျွန်တော်တော့နောက်ပြီးတင်လိုက်တယ်ဒီကောင်ကတချင်းသွေးဖို့ဆိုပါတယ်ဒီမှာနောက်ရကြမှာကျွန်တော်ဒီမှာစုပြီးတချင်းဆိုပြီးတော့ပုံလေးတင်ပြီးဆိုလိုချင်တာကခလေးတွေကစိတ်ထက်ကြနေရတယ်ကြာကျွန်တော်မနေဘူးအားပေးရတယ်ကျွန်တော်တို့အခုအရေးပေါ်အစည်းအဝေးမှာဒေါ်ဆန်းစုကြည်လို့ရင်ဘာလုပ်မလဲဆိုတော့အိမ်ပြန်မယ်တဲ့ကျွန်တော်တို့လည်းမဆိုင်ဘူးတဲ့ဒီဒေါ်လာလေးနဲ့ဒီနိုင်ငံရေးကိုဒေါ်လာစုကြီးဆက်လုပ်လိုက်မယ်တဲ့ဘယ်တော့ရင်နာကြာကောင်းလဲဗျာအခုခလေးတွေကိုကျွန်တော်တို့ပြန်ပြီးတော့တက်စီထည့်နေရတယ်သူတို့ရဲ့မမ်မူလေးခြောက်ဝါမှကြောက်လို့သူတို့ knowledge တွေဥစားပြမှကြောက်လို့အဲ့တော့စူးစူးချင်တာကဘာလဲဆိုတော့ဗျာအမမမ်မူတကယ်လို့လှူချင်တယ်ဆိုလို့ရှိရင်ကျွန်တော်ဟိုရက်ကတင်လာတဲ့ကြားဘက်ကခလေးတွေလည်းရှိတယ်ကျွန်တော်တို့ဒီဘက်မှာဒီတက်ဘက်မှာလည်းဟိုတချို့တက်ရင်တက်ခွဲရှိတယ်ဒါနဲ့သူတို့ကမှတ်တမ်းပေးတယ်မယူနဲ့အမနာမည်နဲ့မယူနဲ့ကျွန်တော်နာမည်နဲ့လည်းမယူဒါပေမဲ့ကျွန်တော်တို့မှတ်တမ်းယူမယ်လိုင်းတော့တင်
ဘာလို့ဆိုတော့ကလေးတွေတိတ်ခါကြတယ်ပြီးတော့ UNG တိတ်ခါကြတယ်ကလေးတွေလည်းနေရာစားကြတယ်ဒါပေမဲ့ကျွန်တော်တို့ကဒီမှာကျွန်တော်တို့ရဲပေါ်တယ်ကျွန်တော်တို့ဒီကလေးတွေကိုကျွန်တော်တို့ပဲအကုန်လုံးဟိုဘယ်လိုပြောလဲဖေးမှလည်းကူညီတယ်အားပေးတယ်ပေါ့အချို့ဆိုလို့ချင်းကြီးစံဝယ်ကျွန်တော်တွေအဲ့ကျွန်တော်အလှရှင်လူနဲ့ထမင်းပေါ်ရင်းပေါ်တော့မစားရမတော့ရဆုပြီးတော့ကြီးစံတွေဝယ်ကြတယ်ကျွန်တော်တို့ရှိတာတည့်ရင်းမှုတွေဒီဘာမှုတွေဆောင်းရောက်ောက်တာတိုင်းတာတွေကလေးတွေကိုဟင်းဈေးထဲမှာဟင်းရဲ့ကစွန်းနဲ့ဝယ်လို့အပိုထည့်ပေးလိုက်တယ်သူတို့ဒီလိုမျိုးဟိုဒါလေဟိုမရှင်လေးလောက်ချင်လို့ပါကျွန်တော်တို့ဘာလေးလိုအပ်ပါတယ်ဆိုတခါကျအလေကားပေးပလိုက်တယ်ကျွန်တော်တို့ပို့သိတာပါဗျာကျွန်တော်တို့ကပြောတယ်ဆိုတာအားချောင်းနေတာမဟုတ်ဘူးသူများလေတိုင်းထဲမှာပြောတယ်ဘာညာတာလက်ရှိမြေပြင်ကနေပြီးတော့မြေပြင်ကအဖွဲ့စည်းတွေတော့ယူကြည်တယ်အခုတော်တော်လေးကချိန်နေတယ်အချက်အလက်တွေလည်းရတယ်စိတ်မကောင်းစရာတွေလည်းအများကြီးတွေ့ရတယ်ကျွန်တော်တို့ဘာကြောင့်တိုင်းသားဒေသမှာနေလဲဆိုရင်เนาะကျွန်တော်တို့ဘာကြောင့်ကျွန်တော်တို့ဘာကြောင့်မြေပြင်မှာနေပြီးတိုင်းသားဒေသကိုနေလဲဆိုတော့ပကိုးရံကုန်နဲ့နေတယ်ကျွန်တော်တို့စစ်မှာကြောရိုးလွယ်ကစစ်မှာခံကြုတ်အရေးကြီးဆုံးပဲခံကြုတ်မှာသွားပြီဆိုတော့တိုက်စစ်ကိုသွားရတယ်တိုက်စစ်ဘလောက်ကောင်းကောင်းခံကြုတ်မရှိလို့ဆိုရှင်စုံလန်းတက်လန်းမရှိရင်အဲ့စစ်ကရှောင်းလာတယ်နပိုလီယံကိုကြည့်ဟစ်တလာကိုကြည့်ဂျူလီယက်စီဇာကိုကြည့်ကျွန်တော်ပြောချင်တာလေကိုခံကြုတ်ကိုမတိုက်ပဲနဲ့ကိုခံကြုတ်မရှိပဲနဲ့ရှေ့မှာတွားလို့တိုက်စစ်ဆင်လို့မရဘူးအဲ့တော့ကျွန်တော်တို့ကပြောချင်တာကခလေးဒီကျွန်တော်တို့ရဲပေါ်တယ်ပေါ့ကျွန်တော်တို့ကခလေးလေကွာကျွန်တော်လည်းအသက်က40ကျော်ပြီဆိုတော့ကျွန်တော်တို့ဒီလူငယ်ရဲပေါ်တယ်အသိပညာရှိတယ်အတတ်ပညာရှိတယ်အဲ့ UNG ထဲမှာရှိနေဝင်ကြီးဌာနမှာရှိနေတဲ့ကောင်တွေကပို့ပြီးတော့ဆယ်စားပြန်တော့အခုကျွန်တော် short tie တွေအခုခေါ်လဲဆိုဟာဝေစာလိုမျိုး short tie အကြီးစားတွေလုပ်နေတယ်အဲ့တော့ဆိုလို့ချင်တာကမနေ့ကလည်းမှတ်ကြောက်မှာမဲတွေနိုင်နေတာရီမောမောနဲ့သူတို့စိတ်ထဲမှာလေကျွန်တော်တို့ဟိုကမ်းခြေမှာတော့တိတယ်မှာပျော်ဝဲစားထွက်တော့ဟို A channel နဲ့ကာလာမှာလေပျော်ဝဲစားထွက်တဲ့ခါကျကမ်းခြေမှာစုပြီးတော့မဲတွေနိုင်ပြောဟိုပါလေကန်ဆာမန်ဖောက်တယ်လို့ပါလေဘယ်လိုပြောမလဲဗယေတိဆန်းတယ်လို့ပြီးပျော်ဝဲစားလုပ်တယ်လို့ဖြစ်နေတယ်လည်းလွဲနေလာတော့နေနဲ့လွဲနေတာလို့အဲ့တော့ဟိုဆိုဆက်တော့ပြောသလိုကျွန်တော်တို့စပြီးတော့ယူမန်းလာတာစီးရေးနိုင်ငံရောယူမန်းလာတာနိုင်ငံရေးမှာကိုမင်းကိုနိုင်ကိုကျွန်တော်တို့တော်တော်ယူမန်းလာတယ်တိုင်းသားတချို့တော်တော်များများကလည်းကိုမင်းကိုနိုင်ကိုသဘောကျကြတယ်ဒါနဲ့ကျွန်တော်တို့အဲ့အချိန်မှာတော့မကန့်ခွက်ခဲ့ဘူးသဘောတော့မတွေ့ဘူးเนาะဒါနဲ့လက်ခံခဲ့ကျွန်တော်တို့ထောင်ထဲရောက်သွားပြီးတော့ကိုမင်းကိုနိုင်လည်းဘသူရဲ့အစွဲတရားနောက်ပါပြီးတော့ဘလို့လေထမိန်နှမ်းအောင်ရောက်သွားလဲတော့ကျွန်တော်လည်းမသိတော့ဘူးနမဘီပြန်မလာသေးနဲ့ဆိုတော့အမသေးကြတယ်ပြန်မလာတော့ဘူးနမဘီကိုပြန်မလာတော့ဘူးဘောင်ဆန်းစုကြည်လွတ်ပြီးတော့ဒါသားတို့သမီးတို့ပြန်လာကြအမေခွင့်လွတ်လို့ဆိုရယ်ဒီမှာခလေးတွေကခွင့်မလွတ်တော့ဘူးရဲဘော်တွေကခွင့်မလွတ်တော့ဘူးခွင့်မလွတ်နိုင်စရာကောင်းတဲ့အချက်လက်တွေကျွန်တော်တို့မှာရှိနေတယ်စိတ်မကောင်းစရာအချက်လက်တွေကျွန်တော်တို့မှာရှိနေတယ်နောက်နေ့ကျမှကျွန်တော်တွဲပြီးတော့ခြေပြက်လက်ပြက်နဲ့ရဲဘော်တွေကိုတပ်ပုံရိုက်ပြီးကျွန်တော်တင်ပေးမယ်အခုချိန်ကြီးအဲ့ခလေးရှိရကျွန်တော်ဘကောကခလေးပါပါထောင်ထဲမှာတွေးခဲ့တယ်ခွီးချဲနဲ့တွားနေရတယ်အပိုင်းပိုင်းပြက်ပြက်ဖြတ်ပြီးတော့ခြေထောက်မှာဒဏ်ရာတွေရတော့မှတော်လန်ရေးပုံမှာတစ္ဆာချီပြီးတော့ကျွန်တော်တို့နိုင်ဝင်နိုင်ရမယ်ဆိုပြီးအော်ရဲ့ကလေးကျွန်တော်စိတ်မကောင်းဘူးများကြီးတော့ရင်ကျွန်တော်တခါကျရင်ကိုခင်ကျွန်တော်ထိုးတယ်ခဏယောက်ျားမဟုတ်ဘူးလားဆိုတော့ကျွန်တော်နှခါထိုးခံဘူးလေခဏအဲ့လိုခံစားချက်တွေရှိရင်တော်လန်မလုပ်ပါနဲ့ဒါပေမဲ့ကျွန်တော်ခံစားရတယ်ခံစားရတယ်ဆိုတော့ဟိုကျွန်တော်မျက်ရည်လွယ်ထုပြောတာမဟုတ်ဘူးကျွန်တော်ခံစားရတယ်ကျွန်တော်လူငယ်တွေအတွက်ကျွန်တော်ခံစားရဥပမာခြေထောက်တွေပြက်အပိုင်းပိုင်းပြက်ပြီးတော့တံမူလီတွေဆုတ်ထားပြီးတော့လက်တွေကျိုးပြီးတော့ခွေးချဲပေါ်ကနေအမှုရှင်ဆိုင်ပြီးတော့အပြုံးမပြက်ပဲနဲ့ငါတို့နိုင်ရမယ်ဆိုတဲ့ကောင်အဲ့ဒီမအေးလို့အင်ဂျီကောင်တွေကျွန်တော်မြင်စေချင်တယ်အဲ့ကိုယ်တောင်းသားလေးကျွန်တော်မြင်သေးတယ်။ငါဆဲတယ်မလို့ဖောက်ထုငါကောက်ပြုတ်ပါလေပြဿနာကြီးဟိုဘက်ကောက်ကပြောမယ်။ရှင်းရှင်းလေးဒီဘက်ကောက်ကတော့ပြေးတက်နေသေးတယ်။မင်းတို့တမန်တက်တက်ကြီးကဆွားနေတာ။အမှန်တရားကိုပြောလို့မုန်းမယ်ဆိုရင်လာခဲ့ပါတက်မှတက်မှစောင့်နေပါလေ။နော်။အမှန်တရားကိုပြောလို့မုန်းမယ်ဆိုရင်တက်မှတက်မှစောင့်နေပါလေလို့။အတွဲတိုင်းမှာစက်ကောင်းရှိတယ်ဆိုတာဘယ်နိုင်ငံကမြည်ထားမှမှကျွန်တော်မမြင်ဘူး။နော်။နော်အတွဲတိုင်းမှာစက်ကောင်းရှိတယ်ဆိုတာလေဘယ်နိုင်ငံမှမှကျွန်တော်မမြင်ဘူး။သူတို့တွေကလူရှင်တော်စကားတွေပြောနေတာလူပြက်စကားတွေတကယ်ပဲပွဲကောင်းပြီဆိုလူပြက်တွေဝင်လာတာဦးမြောက်ပိုင်းမှာခြားနေလူပြက်တွေဝင်လာ9ယောက်เนาะကျွန်တော်ကိုပေါက်လည်းအားနာတယ်ကိုပေါက်လည်းချစ်လည်းချစ်တယ်တကယ်ယူလည်းယူသေးတယ်ကိုပေါက်ပါတစားဆံဖြစ်တယ်ခုမပြောချင်လို့ကြည့်တယ်အခုမှကျွန်တော်ပြောပြမယ်စစ်တက်တက်မှာဦးရေးထောက်ကအရေးကြီးဆုံးပဲဦးရေးထောက်ဦးဆိုတာဦးယုံခေါ်တာဦးစည်းရာရှိယုံခေါ်တာစီမံကုခွဲမှုယုံခေါ်တာအဲ့ဒီဦးဆောင်တဲ့လူစီမံကုခဲတဲ့လူရဲ့အားကောင်းမှုပါကြီးကြီးကစင်းနေဆရာတွေတတ်မှတ်ချက်တွေအကုန်လုံးတတ်မှတ်ပြီးတော့ဘယ်ချိန်မှာတိုက်မယ်ဘယ်ချိန်မှာမတိုက်ဘူးဘယ်စင်းရင်ဘယ်မှာဆိုတာစင်းဆရာနဲ့အတိအကျရှိရတယ်ထောက်ထောက်ပို့ခိုင်မှာမှစစ်တက်တက်ဖြစ်တာစင်းသားကြီးအခုမှလာပြီးတော့ထောက်ပို့တွေကူညီကြပါထောက်ပို့တွေကူညီကြပါထောက်ပို့စစ်တက်သားတွေလိုရှိတယ်ဆိုတော့ငါတို့ကအဲ့လိုကြညာလေထောက်ပို့တက်သားတွေလိုရှိတယ်ဟေ့ငါတို့ကထောက်ပို့တက်သားတွေလိုရှိတယ်ဟေ့ပြောလေအခုမှသူတို့စားဆရာမရှိတောက်ဆရာမရှိဟာလားခွက်ခေါက်လို့မရလေမဲသူများတကလည်းသိနေသိပါအာထောက်ပို့တက်တာလေလို့ရှိတယ်ကျွန်တော်တို့ပြောတာရှင်းစစ်ပွဲတစ်ပွဲတိုက်လို့လူသသိန်းတောင်းလူသသိန်းတိုက်လို့ရှိရင်အနောက်မှာလူ9သိန်းလို့လေကျွန်တော်ပြောခဲ့ပြီဒါကျွန်တော်လိုက်တွေပြန်ကြည့်ကြည့်ကျွန်တော်ဒီဘက်ကောက်မို့ဟိုဘက်ကောက်လဲဝင်ပြီးတော့ကျွန်တော်လိုက်တွေပြောခဲ့အများကြီးတိုင်းရင်းသားရေးပဲကျွန်တော်ပြောခဲ့တယ်ဘာကြောင့်ကျွန်တော်ပြောခဲ့တယ်တိုင်းရင်းသားတွေကအသက်စာအရှိဆုံးကတိုင်းရင်းသားပဲ
နိုင်ငံသားတွေတက်စားအေးကိစ္စမှာတော့ကျွန်တော်တယောက်တည်းမဟုတ်ခံပြီးတိုင်ပြောတာတော့နိုင်ငံသားလူတွေပြောတယ်တယောက်နဲ့အောင်ရှိတယ်ကျွန်တော်တို့အချက်လည်းမပြည့်စုံတိအောင်ပြောပြလိုက်မယ်အေးတက်ဖွဲ့ကတရက်တပင်စိတ်မှာ2002ခုနှစ်ကနော်2002ကနေစပြီးတော့ကျွန်တော်2000ခုမှာကိုကျော်ဟန်ကနေပေါ့ NLD ကိုဖမ်းလို့ပြေးလာပြီးတော့အဲ2000ခုကနေစပြီးတော့တရက်တပင်စိတ်မှာအဲ ULA A ကအရင်ရောက်တဲ့အချိန်နော် DKB မှာဖိုးစလာကိုမဆုံးသေးဘူးနော် DKB ကို2017စနစ်မြောက်ဒီမျိုးသိမ်းတိုက်ပွဲတော့အဲ A ဘက်တွေမှာပါတယ်အဲ့အချိန်ကအေးရရှိတယ်အဲ့တော့ဘုံချုပ်ထွက်ပြလိုက်ဆိုတော့ကျွန်တော်မသိသေးဘူးအဲ့တမိုင်းလေးနည်းနည်းရှင်းပြလိုက်တာအေးကိုပြောတယ်အေးကိုနှိပ်ခေါ်တယ်တက်ခဲလို့ဟောတယ်ဖာတယ်မှာအခုကျတော့ဘာလုပ်လဲကျွန်တော်ရိုင်းရတော့ကျွန်တော်ရိုင်းချင်လို့ရိုင်းတာမဟုတ်ပောက်ခွဲလို့ရိုင်းတာအဆင်မရှိဘူးပဲပြောနေတော့ဆဲလာတော့မတန်ဘူးကျွန်တော်တို့ကအချက်လက်တွေရှိရဲ့လို့ကျွန်တော်နည်းနည်းလေးပဲပြောပြသေးတာနော်ရခိုင်နေသိတယ်အာကန်အာမီဆိုတာလေအာကန်အာမီဆိုတာခေါင်းစဉ်ဘယ်သူချပေးလိုက်တာလဲဆိုတာကိုကျုံထုံးရနေတယ်ကိုကျောင်းကမင်းသိတယ်နော်အဲ့တော့ဆလာတော့တိုင်းရင်းသားတွေမှာသူ့ခွင့်ရေးသူရှိရဲ့ကနော်ဆိုလိုချင်တာတိုင်းရင်းသားတွေမှာသူ့ခွင့်ရေးသူရှိရဲ့အခုမြောက်ပိုင်းစိန်ခေါ်ပြီSSPB SSA ကဒီနေ့သူ့ဘက်ကိုမိုင်းတလုံးကြတာနဲ့ SSPB SSA ကမနေဘူးရှမ်းမြောက်ကဝါကလည်းအခုရှင်းစင်းလေးမန်းရှင်းခေါ်လိုက်ပြီငါတို့ဘက်ကထိုးစစ်စင်ကိုမင်းတို့ခြေလှမ်းလဲတာနဲ့သူကပန်ဆန်ပန်ဆန်ဘက်ကတက်တာပါဒီခွေးမသားတွေမင်းအောင်လည်းအိုးစုကနော်ပန်ဆန်ဘက်ကတက်ရတော့မှာဝါဒေသအထူးလေးကိုသူတို့ဖြတ်လို့မရတော့ဘူးနော်သူတို့တန်လေးမျိုးကိုတောင်းရတော့မယ်စပီးဘော့တွေတောင်းရတော့မယ်အဲ့ဒါမှအသေးစားအလက်စားအတင်းဘောပဲဝင်လို့ရလူစီဘောကြအတင်းဘောဝင်လို့ရတယ်အဲ့တော့ကွမ်လုံသိမ့်မယ်ဆိုရင်ကွမ်လုံရပောင်း40ဆိုတော့ခဏတော့ကြားဘူးလားကွမ်လုံကမာပြူပါမရောက်ကွမ်လုံကနေဟိုဘက်ကိုကျော်တိန်ကြီးကိုကျော်သွားတယ်ကွမ်လုံရောက်ပြီကွမ်လုံကနေဟိုဘက်ကိုလမ်းခွဲတဲ့ချိန်မှာလောက်ကန်ကသွားတယ်လမ်းတန်းရှိတယ်ခိုင်ဘက်ချစ်ချိုဘက်ကသွားတယ်လမ်းတန်းရှိတယ်အဲ့တော့ကျွန်တော်တို့ပြောချင်တာကကျွန်တော်တို့ကျွန်တော်အလှူမခံဘူးနော်ဒါနဲ့ကျွန်တော်လက်ပေးတယ်ဒီပတ်သက်လေးတော့လက်သိမ့်ခွဲရတယ်ကျွန်တော်ပတ်သက်5သိမ့်ရပါပြီဒါနဲ့ကျွန်တော်ဒီနေ့ခလေးတသိမ့်ပေးလိုက်တယ်ကျွန်တော်4သိမ့်ကျန်သေးတယ်ဒါနဲ့ကျွန်တော်အဲ့ရတဲ့ပတ်သက်ကျွန်တော်ရတဲ့ပတ်သက်ကိုရတယ်လို့ကျွန်တော်ကလုံးဆရာကြီးကတော့တယ်ကျွန်တော်စားဆရာကြီးကစားတယ်နော်အဲ့တော့ကျွန်တော်တို့ကဘာပြောချင်တာလဲဆိုတော့ခင်ဗျားတို့လုပ်နေတဲ့အလုပ်တွေခင်ဗျားတို့ပြန်စဉ်းစားပါကျွန်တော်အခု UNG ကလူတွေပြောနေတာနော် UNG ကလူတွေပြောနေတာနော်ခင်ဗျားတို့မြေပြင်ကိုဘယ်သူဆင်းပါလဲကိုလင်ကိုလက်ဆင်းပါလားဥယျာဉ်ကိုဆင်းပါလားတာဝန်ရှိတာဘယ်သူတွေလဲကဲတန်းဆုံး DY လို့ကွက်စိတ်နေလို့ကွက်စိတ်ဖြောက်လို့ဘာလို့ကြမှာလို့ပေးလိုက်တဲ့ဒုံးတွေအောင်စောက်နေလို့ကျွန်တော်ပြင်ပြရတာများရှိတယ်ကြံတဲ့လူတွေပြောနေဒုံးရောင်းတဲ့နေရာမှာတယင်းမှုကလင်ကားတယ်အဲ့တော့ကျွန်တော်တို့ကဘလူတွေဆက်ပြောပြီးတော့ဘာတွေဆက်လုပ်ကြမလဲကျွန်တော်မလဲဘူးကြတာလားအဖဒီမင်းအောင်လည်းကိစ္စကိုကျွန်တော်ပြောပြမယ်နော်မင်းအောင်လည်းကဒီကာလကြီးဆက်ဖြစ်သွားတော့ကျွန်တော်တို့အုပ်စုအရင်ဖမ်းတယ်ပြီးတော့နေဆိုးရသေးတယ်နော်ဆိုးနေဆိုးရသေးတယ်ပြီးတော့ဘူပလစ်ဆုံးတယ်ဘူပလစ်ဆုံးတယ်နော်နောက်ပြီးတော့ကျွန်တော်ဖိုးမှုရှိဆုံးတယ်နော်ဘုန်နေတို့ဒီတက်မှာငါမှကြာပါတယ်စကန်လေးမှာတကယ်လုံးဝဖိုက်တာကြီးပဲအဲ့လူငါရောက်တော့ငါဖိုက်တာကြီးပဲဖိုက်တာကြီးရင်ရှင်းလိုက်တယ်အဲ့တော့စဉ်းစားကြည့်ပြီးတော့တလန်လို့ပြောတယ်တလန်ဆိုတာနေရာတိုင်းမှာရှိတယ်အဲ့တလန်ကိုကျွန်တော်တို့ကမြင်ရတယ်ဒါနဲ့အခြေအနေအချက်လက်လည်းကျွန်တော်တို့ကစုဦးရအခြေအနေအချက်လက်အဲ့တော့ကျွန်တော်တို့ပြောချင်တာကမြောက်ပိုင်းကိစ္စဗမာတွေနဲ့မဆိုင်ဘူးဒါနဲ့အားပေးရမယ်ကျွန်တော်ပြည်သူလူထုတရားတော်ထောက်ခံရမယ်ဆောနာကျွန်တော်ပြောချင်တာပါလို့တိုင်းရင်းသားကြီးကိုရဲ့ကိုပိုင်ရပါဘူးအခွင့်အရေးရှိပါတယ်ထောက်ခံပါတယ်လို့ပြောရမယ်အဲ့တော့တိုင်းရင်းသားဒေသတွေမှာရှိတဲ့တိုင်းရင်းသားပါတီတွေကလည်းဆောရတော်တို့ PR စနစ်ကိုသွားဖို့နိုင်ငံရေးအရအဲ့ဒေါ်လာရေးအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်ဖို့လိုတယ်နော်အဲ့တော့ကျွန်တော်ပြောချင်တာနိုင်ငံရေးတမားတွေလို့ဒေါ်လာရေးကဒေါ်လာရေးတမားတွေလို့နိုင်ငံရေးရောင်ရောင်ဒေါ်လာရေးရောင်မလုပ်နဲ့ကျွန်တော်ပြောချင်တာကလေနိုင်ငံရေးရောင်ရောင်ဒေါ်လာရေးရောင်မလုပ်နဲ့ဆောင်ကဟိုလိုင်းပေါ်မှာတက်လာတယ်လွှတ်တော်ကိုယ်စားလှယ်တယောက်ကိုဆန္ဒပြပါတယ်တဲ့။ Okay ဟုတ်ပြီ။အဲ့ဒီနေမှာရှိတယ်လွှတ်တော်ကိုယ်စားလှယ်ကိုဆန္ဒပြတယ်လူကလူကြီးကဘယ်လောက်လဲ။ထောက်ခံတဲ့လူကဘယ်လောက်လဲ။တော့ပြည်သူလူထုကလည်းဒီမိုကရေစီကြကြစဉ်းစားနေဖို့လိုတယ်။ငါတို့လည်းမတက်တိုင်းအရင်လူတို့မတက်မှာပါဘူး။ကျွန်တော်တို့ကသဘောပေါက်လားမသိဘူး။ခဏ NLD ဘာမုန်းတာလို့ဟိုလူကမုန်းတာလို့မုန်းလို့မရဘူး။အမုန်းတရားခေါင်းထဲမှာထားရင်လည်းခဏတို့ကလူမပီသားတော့ဘူး။ကျွန်တော်လူထုကိုပြောချင်တာကျွန်တော်တို့ NLD ထဲမှာကောင်းတဲ့လွှတ်တော်ကိုယ်စားလှယ်ရှိတယ်။ NUG ထဲမှာကောင်းတဲ့လွှတ်တော်အဲကောင်းတဲ့လူကြီးရှိတယ်။ခဏလို့ရှာကျွန်တော်နာမည်မပြောဘူးကျွန်တော်ကသဘောပေါက်လားမသိဘူးခင်ဗျားတို့အပြစ်ပြောနေတာမဟုတ်ဘူးစောက်သုံးမကြတဲ့ဟာတွေကိုပြောနေတာထောက်ပြတယ်ဝေးပါနဲ့ဟုတ်လားမဟုတ်လားကိုကနှစ်ခုကလက်တင်စဉ်းစားကြည့်ခင်ဗျားတို့ဒီမှာတိုက်တဲ့လူကလည်းတိုက်နေတယ်ပြဿနာတက်တဲ့လူကလည်းရှင်းနေတယ်ဒါကိုခင်ဗျားတို့အပြော်ဘွဲသားလုပ်ပြီးတော့အဲ့ဒီအပြံမရဲ့သွားပြီးတော့အပြံမရဲ့အောက်ကိုသွားပြီးတော့ခင်ဗျားတို့ကန်ဆယ်မရဲ့နိုင်တာလို့
ဟိုတဟီတဟားနဲ့နံပါတ်ဘယ်လောက်ပေါက်သွားပြီလို့ခင်ဗျားလည်းမချက်ဘူးလားလို့မေးကြည့်တယ်။ကျော်လည်းအေးလုံနေတာအပျော်ပွဲသားယုံရောက်နေတာမဟုတ်ဘူး။ကျွန်တော်တို့ကတော့ပေါက်လာမယ်။မဟုတ်ကျွန်တော်ပြောတဲ့ဟာမှားရင်ခင်ဗျားတို့ပြော။ခင်ဗျားတို့ဟိုဘက်ကနေဒီဘက်ကောင်းလာဟိုဘက်နဲ့ဒီဘက်ကိုသွားပြီးတော့နော်ကိစ္စလေးတစ်ခုရှိလို့ခေါ်လိုက်ပါတယ်။ခင်ဗျားတို့တော့တဲမှာတပုံရပြီးတော့ချော်လဲရောက်ထိုင်လောက်တာ။မသိတဲ့လူကတော့ခင်ဗျားတို့ပြောမှာပါ။ခင်ဗျားတို့ကကျွန်တော်တို့နိုင်ငံမှာရှိတဲ့တိုင်းရင်းသားတွေနဲ့ခီးတိုင်းဆောင်ရွက်မှုမရှိဘူး။မင်းတို့လူကြီးမျိုးပြန်မေးကြည့်။မင်းတို့တိတ်ချက်ပါတယ်ဆိုတော့ NUG တို့ MOD ကလူကြီးတွေပဲကြီးတိုင်းရင်းသားတွေလည်းမကြည့်နိုင်ဘူးတိုင်းရင်းသားတွေလည်းမဆိုနိုင်ဘူးဘာမှမဟုတ်တော့ခုနိုင်ငံခြားခွေးတောင်သားတွေဟုတ်နော်လက်မှတ်ကျလေကြိုင်းကြီးကူညီမယ်လို့လက်မှတ်ကျဘာကြီးကူညီမယ်လို့ဆိုတဲ့ကောင်းတယ်အဲ့လိုကောင်မျိုးတွေနဲ့ပဲစကားပြောတယ်တိုင်းရင်းသားနဲ့ဘယ်တော့မှစကားမပြောဘူးတိုင်းရင်းသားတွေကလည်းအဆင်မရှိတာလားမင်းတို့ကလည်းစောက်ဆင်းမြင့်နေတာလားငါတို့စဉ်းစားမတတ်ဘူးမင်းတို့ရဲ့စောက်ဆင်းကနိုင်ငံခြားမှာပကံစေးခွေးမောက်အဆင်မလို့ရမယ်မင်းတို့နိုင်ငံခြားကသွားကြည့်ကျွန်တော်ဘာကောင်းလို့မှတော့ပြောမင်းအင်တာဗျူးခု20လောက်ဖြေပြီးတော့ဒီပလိုမာတစ်ခုရရင်တော့အင်တာဗျူးအခု20လောက်ဖြေမှမင်းစောက်လို့လို့တစ်ခုရမှာငါတို့ကနိုင်ငံခြားအထင်မကြီးရငါတို့ကတော့တိုက်ပြီးငါတို့ချက်တယ်ငါတို့ရဲ့ငပိငါတို့စားတယ်ဒါပေမဲ့နိုင်ငံခြားမှာရှိတဲ့လူတွေစော်ကားနေတာမဟုတ်ဘူးနော်ဒါဒီထဲမှာနိုင်ငံခြားမှာနေတဲ့လူတွေလည်းပါကောင်းပါလိမ့်ဒါနဲ့သဘောတရားကြီးကိုနားလည်အခြေအနေတရရက်ကြောင့်လူတို့အုပ်ချုပ်တဲ့အစိုးရလူခွင့်နားလည်တဲ့တိုင်းပြည်လောကလာအပြေးဝါနဲ့ဝင်ဝင်ထက်ဝင်မျှတတယ်ဆိုတဲ့အတွေးခေါ်နေတာဘယ်သူမှကိုယ်တိုင်းပြည်ကိုပြက်ခွာပြီးသွားခြင်းလည်းတရားမှမရှိဘူးကျွန်တော်တို့ကသဘောပေါက်လားမသိကျွန်တော်တို့ကမြေပြင်မှာလည်းရှိတယ်နေရာတိုင်းမှာလည်းရှိတယ်ကျွန်တော်ရဲဘော်တွေကတိုင်းပြည်လုံးမှာကျွန်တော်တို့ရဲဘော်တွေအကုန်ရှိတယ်နော်ဒီနေ့အားတို့ကပြောလိုက်လို့ရှိုးရှိုးချင်းကြီးကြီးကျယ်ကျယ်နဲ့ဟိုလိုင်းပေါ်တယ်ဒီလိုင်းပေါ်တယ်ဘာလို့တော့မချက်ဘူးလားအလူမခံနဲ့ပြောအလူခံအလုံးမလုံးနဲ့ပြောအလုံးလုံးအလူခံရင်အလူခံနဲ့တူအောင်လို့ပတ်စံတစ်တောင်းလောက်ရတာကိုတသိန်းလောက်မပြောနဲ့ခင်ဗျားတို့ရင်သူကအထင်နဲ့မကြည့်ဘူးစောက်ခုလည်းမဆိုင်ဘူးမရောက်လားမရောက်နဲ့စောက်ခုမဆိုင်လို့အာတင်းလိုက်တာအစိုးရကြီးတစ်ခုလုံးဖြတ်စည်းလိုက်ပါလေဆိုခင်ဗျားတို့အစုဖွဲ့တေးတေးကဒေါ်အောင်ဆန်းစုကြည်နဲ့နိုင်ငံတကာကတည်တဲ့ဒေါ်အောင်ဆန်းစုကြည်နဲ့လူလူကောင်းတော်ဒေါ်အောင်ဆန်းစုကြည်နဲ့နိုင်ငံတော်တမရအများပြည်သူလေးစားတယ်ကျွန်တော်တို့လည်းတစ်ခါကြလေးစားပါတယ်လေးစားကြကြဦးဝင်းမြတ်ပြည်ထောင်စားပြောတယ်ပြည်သူလူထုမှပြည်ထနာတက်မှာကြောင့်လို့ဒိန်းတို့တော့ဦးဝင်းညွန့်ဂျောင်ထိုးကိုတမရနေရာပေးလိုက်တယ်နော်အဲ့ဒါကြီးဘယ်လိုတွန်းပို့တာလဲကျွန်တော်သိပါတယ်ဒါကျွန်တော်ပြောပါဘူးနော်ကျွန်တော်ဒီကိစ္စကိုမပြောတော့ကျွန်တော်ပြောချင်တာကအဲ့လိုအစိုးရကြီးတစ်ခုလုံးတော့မှစောက်ခုမဆိုင်တဲ့ကောင်ကခင်ဗျားတို့ကဟိုအဝေးကနေအော်နေတဲ့ကောင်ကိုစောက်ခုဆိုင်မထင်ဘူးလားသူတို့ကယူဆိုင်တာ PDF တွေသူတို့ကယူဆိုင်တဲ့ UG တွေပြည်တွင်းထဲမှာရှိတဲ့ UG တွေတိုင်းရင်းသားတွေလက်တွဲတိုက်နေတဲ့ PDF တွေအဲ့ဒါကိုခေါင်းထဲထည့်တာနော်အဲ့တော့ကိုစီးတဲ့မြင်းအထီးလားအမလားဆိုတော့ပြန်စဉ်းစားကြနော်ငါစီးနေတာအထီးလားအမလားအဲမြင်း6ကြီးလားမြင်းစီးလားအမလားစဉ်းစားတော်လိုင်းရောတော်လိုင်းနဲ့တူအောင်လုပ်မယ်ဆိုတော့တော်လိုင်းကိုတွေးခေါ်ပါဗျာဒီငါပြန်နေသားတိုင်းတော့ပြဿနာပြူလမ်းတိုင်းညတော့ညမပြောလို့ရမတယ်။အဲဒါကြောင့်ကျွန်တော်တို့ကပြောချင်တာပါလဲဆိုတော့အတင်းပြောနေတာလည်းမဟုတ်ဘူးအဖြစ်ပြောနေတာလည်းမဟုတ်ဘူးစင်ကျင်မှုပြောနေတာ။အချိန်6လလို့ပြောရနော်။ကျွန်တော်ပြောခဲ့တဲ့အချိန်6လအခုလက်ပတ်ပြည့်တော့မယ်။အောက်ကြည့်မှထပ်ပြီးတော့ဆောင်းလာတော့လူတို့ကလည်းကျွန်တော်တို့ပြည်သူလူတို့ကလည်းဟိုကွက်ကွက်လေးမြင်ပြီးတော့အဲမီဒီယာသမားတွေရှိသေးတယ်။နည်းနည်းလေးကိုကြီးကြီးလောက်တာအခု YouTube မှာပန်ဆယ်လို့လည်းပါဖြစ်တယ်။ဘာလို့ရှောက်တယ်လို့တင်မှမသိဘူး။ကျွန်တော်တို့ကလည်းလည်းကြီးကြီးလို့ပြောနေတာမဟုတ်ဘူး။ပြည်သူလူထု10ယောက်ဒီဝင်10ယောက်တယောက်ယောက်တရားသိရင်ယောက်တယ်အဲ့ယောက်တရားနေတော့ပြောနေပြောနေသိသွားကျွန်တော်ကျင်တယ်စကားတခုနော်ကျွန်တော်စကားတခုကိုကျွန်တော်ပြောကျင်တာအဲ့တော့ဆိုလိုချင်တာကကျွန်တော်ပြောကျင်တာခင်ဗျားတို့တွေအချိုးလေးတွေမပြောင်းနိုင်ကြဘူးလားဟမ်ဒါမှဆရာဝင်စေထိုးအသူများဖြင့်စေထိုးတဲ့ဆရာဝင်သူများကိုဟိုကုပေးတဲ့ဆရာဝင်ပေါ့ကဒါတော့လူသားချင်းစာနာတဲ့ဥစ္စာကိုကျွန်တော်သိတယ်အဲ့တော့ဆိုလိုချင်တာကအဲ့ဆရာဝင်ကသွားပြီးတော့မှဘာကိုသွားပြီးတော့ဒီလေးတော့ကဒီလေးဆိုတာရရက်နော်ဒီလေးဆိုတာရရက်ရှားကောင်းမှုရပလက်ရရက်နော်ဒီလေးဆိုတာရရက်ပြင်ဆင်မှုတွေရှိနေပါပြီတိုက်စစ်ဆင်နိုင်ပြီရန်သူကိုတကယ်ကိုထိထိရရောက်လုံနိုင်ပြီဆိုရင်နော်တကယ်ကိုထိထိရရောက်လုံနိုင်ပြီဆိုလို့ရှိရှိရှိဒီလေးခေါ်ရတယ်အမေရိကန်ဒီဒုတိယကမ္ဘာစစ်မှာဂျာမနီကိုတိုက်ဖို့အချင်းအောင်ပါပါတနစ်ခွဲတိတိအချင်းပဲကျန်လို့တနည်းတည်းတေချာလေးလာတယ်။လက်စားမှုစီမချက်တွေထားထားတယ်။ဒီလား။ဟစ်တလာကိုတိုက်ဖို့လေ။ဟစ်တလာဘာကြောင့်ဆုံးရတာဒီလား။အဲ့တော့အဲ့ဆောင်လေးပြန်ဖတ်။ပြန်လေးလာပြီးတော့ဒီဒေးကောင်လို့အဲ့ဒီဟစ်တလာစာအုပ်ပြန်ဖတ်။မူဆိုလိုနီနဲ့အဲ့ဒီဟစ်တလာရဲ့အကြောင်းပြန်ဖတ်။နော်။အဲ့တော့ပြောချင်တာကလည်းဆိုတော့စိတ်ကူးထဲမှာနေအိမ်မဲ့စိတ်ကူးထဲကနေပြီးတော့လေထဲကနေပြီးတော့အိမ်ဆောက်ကြနဲ့။နောက်တစ်ချက်ပြောချင်တာကခင်ဗျားတို့နည်းနည်းလေးစဉ်းကျင်လိုက်။နောက်ပိုင်းကိစ္စကကျွန်တော်တို့ဗမာတော်လည်းရေးတယ်ဘာမှမဆိုင်ဘူး။ကျွန်တော်ဗမာတော်လိုင်းကိုဗမာတော်လိုင်းကိုလောက်ရမှာเนา
သူများလုပ်နေတဲ့အလုပ်ကိုချော်လဲရောထိုင်ကောင်းလို့နဲ့အားပေးတယ်ထောက်ခံတယ်လက်ခံပါတယ်ဆိုတာပဲပြောအားပေးတယ်ထောက်ခံတယ်လက်ခံပါတယ်ဆိုတာပဲပြောမသိရင်ခင်ဗျားတို့ကတော့ဒီစီမံချက်ကြီးတစ်စုံလုံးကိုကင်ထားပြီးတော့ဟဲ့အောင်နေမျိုးတိုက်လို့ရတယ်လို့တပြောဆိုချက်တယ်ဟင်မသိရင်ခင်ဗျားတို့ကခင်ဗျားတို့ကပဲဒီမြောက်ပိုင်းညီနောင်တွေကိုပဲတွတ်တိုက်ခိုင်းလို့ဖြစ်တယ်ကျွန်တော်ပြောတဲ့အချင်းချင်းစစ်မှာအချင်းရဲ့နေရာရဲ့ရာသီရဲ့နော်နေရာဒေသဥရုဥရုအချင်းဆိုတာရှိတယ်နေရာနေရာရဲ့ဒေသရဲ့ဥရုရဲ့အချင်းရဲ့ရှိတယ်အချင်းခါရောက်လို့တိုက်တာအချင်းခါရောက်လို့တိုက်တာတိုက်ချင်လို့တိုက်တာမဟုတ်ဘူးနော်စောက်ရွက်ကြွေဆိုတာလာပြီမြောက်ပိုင်းမှာလို့ချင်းဒီတစားမိုးလာဆိုရင်ယူဆိုင်သွားပြီယူဆိုင်သွားရင်မလို့ MR 35လည်းပြန်လို့မရတော့နော်မလို့ MR 35လည်းပြန်လို့မရဘူးမလို့ Fighter S7 S9 ဘာမှပြန်လို့မရတော့ဘူးမြောက်ပိုင်းမှာအဲ့ကွန်လိုဟုတ်ကချန်လို့ပို့ဆိုးတယ်နော်မြောက်ပိုင်းမှာအဲ့ကြောင့်ရှိရင်စောင်းဦးရွက်ကြည့်ဆိုတာလာတော့မြူလီဆိုင်နှင်းလေးပိတ်ပြီးတော့ကျန်သူဘာမှမမြင်ရတော့ဘူးဟိုကလည်းနေကျွမ်းကျင်မှုလည်းရှိတယ်မဟာပြူရာမြောက်လည်းစဉ်းစားရတယ်အဲ့တော့ပြောချင်တာတစ်ချက်ကဝါကသူတို့လူမျိုးောက်ဖမ်းတယ်ကိုကကနေပြီးတော့ကိုတမလေးကကျွန်တော်လိုက်မှာပြောခဲ့တယ်ကိုကကနေပြီးတော့ PDF တွေထောက်ခံလာတဲ့ငွေတွေရှိတယ်အဲ့ဒါတို့ဒီနာဆာကဖမ်းတယ်ခရီးတွေထောင်ချတယ်တပ်လိုက်တယ်နော်သုံးဖက်မိတယ်တစ်ဖက်ကပြောင်းနေတယ်တိုင်းရင်းသားတဲ့လူတွေကတော်လန်ကျင်စိတ်ကလိုဝဲရရှိတယ်ဟုတ်လားအခုထိုးစစ်ဆင်သွားပြီကိုသုံးလုံးတက်တယ်မှာပါပါပြီခင်ဗျားတို့ NG ကဘယ်လိုကူညီပါလဲပြောခင်ဗျားတို့ကိုမန်တို့ရောက်တရကျော်တင်းလာတယ်ကျွန်တော်တို့ဒီဘက်ထဲကို18ယောက်ဆင်လာတယ်အခုတယောက်ပဲကျန်လို့လားကိုလုံးထိုင်းကိုသွားတယ်ကိုမန်တို့တင်းလန်းစီးပြီးတဲ့ခရီးတွေထိုင်းကိုပြေးတဲ့ကောင်းနဲ့တေးွားတဲ့ကောင်းနဲ့နောက်ကြည့်မှန်တဲ့ကောင်းနဲ့ဒီအောင်လေးကောင်းလို့ခဏမတေးကြလားကြွရည်အဲ့တော့ကျွန်တော်တို့ပြောချင်တာကခဏမှားနေပြီဒီကောင်းနဲ့တောင်ရလည်းမဆိုင်ဘူးတောင်ရဆိုင်ကုန်နေတာခဏလေခွက်တော့လာပြီးသေးတော့လဲမပေါ့လေခွက်တော့မှရှင်းခွက်တွေပေးမှာတော့လို့လေခွက်ကလည်းဖြတ်သွားတာတော့အဲ့ဒီလေခွက်ကိုဟိုရှင်းလာတဲ့တိုင်းရင်းသားနဲ့ PDF တိုင်းရင်းသားနဲ့ပြည်သူ PDF နဲ့ပြည်သူကအဲ့ဒီလေခွက်ကိုရှင်းပြီးအဲ့ဒီလေခွက်ကိုအခွက်ပေါ်ခဲ့တာနမေကံမရှိတယ်တဲ့ကနမေကံအဲ့တော့ဆိုလိုချင်တာကဘာလဲဆိုတော့နောက်နေ့ကျလို့ရှိရင်အခုဒီညဘယ်လိုလဲဆိုတော့ပြောချင်တာအဲ့မြောက်ပိုင်းကိစ္စလေးနည်းနည်းရှင်းပြချင်တာရယ်စကားပြောတာညားပါပြီမြောက်ပိုင်းကိစ္စလေးရှင်းပြချင်တာရယ်စောက်ချိုးမပြေတဲ့ဟာတွေကိုလက်ထောက်ပြတာရယ်အဲ့တစ်ခုပဲရှိရယ်နောက်ရကြရယ်တပတ်ကိုတစ်ခါအချက်လက်တွေစုမယ်စောက်ရှက်တွေထပ်ကွဲမယ်ဟမ်နောက်နေ့ကျလို့ရှိရင်အချက်လက်တွေစုရမယ်ဒေတာတွေရှိရယ်အစ်စ်တွေရောအဟောင်းတွေရောရှိရယ်မထုတ်ပြသေးဘူးအကြောင်းတရားကိုပြောတာမင်းတို့ဘာလို့လဲငါတို့သိရဆိုတာကိုပြောတာငါ့ကိုတဏ္ဍာလုံးဆွဆွဲဆွဆွဲတယ်ဆိုရင်အချိန်ရွေးလာခဲ့ဘာပြောရမလဲတော့လူကြီးကပြောတာလေနေရာတော့အတိကျမပြောနဲ့တက်မှတက်မှရှိတယ်လို့ပြောလိုက်ဟုတ်ကဲ့ပြောတယ်ငါတက်မှတက်မှရှိတယ်ငါဆောက်ခေါ်လူတိုင်းသိတယ်အဲ့တော့လာခဲ့တိတ်ပြီးတော့တက်ချင်တယ်ဆိုရင်မင်းတို့လည်းသတင်းပေးတော့ရောက်ထောင်တော့ခေါ်ခဲ့နော်6လောက်လေးလက်တွေကကဲလေးချော်လို့ပို့မထွက်ဘူးနော်အခုငါတို့ PDF တွေဖြစ်နေတဲ့ပြဿနာကိုငါတို့ဒီရဲဘော်တွေဖြစ်နေတဲ့ပြဿနာကိုခံစားနေရတဲ့ဝေဒနာကိုကိုချင်းစားလို့ငါတို့တွေကကဲလေးချော်နေမဟုတ်ဘူးကိလေချောဆိုအမိပြတ်အမိထွက်တယ်လက်ပြတ်လက်ထွက်တယ်နော်ငါတို့ကိလေချောရင်မဟုတ်ဘာမှအပေါ်မပါဘူးနော်အတက်ကဆက်ပြရပါရင်ကမင်းရောက်လာရင်အခုချက်ချင်းငါကိုယ်လည်းသွားပြီးဆက်ခါပြန်တော့အသေးခံပြီးပုံခွဲရတော့နော်အဲ့တော့ဟိုကိုလည်းဆက်တောင်းကိုကြိုးစားပါကိုသိခါကိုလည်းကိုပြန်ဆက်ကြပါခင်ဗျားတို့ကျွန်တော်ပြောတာချင်းချင်းခင်ဗျားတို့ရေးပြင်းလို့လာမယ်တကယ်တောင်းဝယူမယ်ဆိုရင်ခင်ဗျားတို့အရင်မသေးရအောင်နည်းနည်းအောင်သေးပြီးမှဘယ်လိုသေးရမယ်ဆိုတဲ့ဟာကိုတောင်းဝယူမိတယ်နော်ခင်ဗျားတို့ကျွန်တော်ကာကွယ်နိုင်တယ်။ဒါနဲ့တော့တခုထပ်ပြောပြအောင်မယ်။မင်းအဲ့တော့တိတ်တော့နေလို့ရှိရင်စစ်တိုက်ပြပါလို့ပြော။ကျွန်တော်လိုချင်တဲ့လူတောင်းမယ်။ကျွန်တော်လိုချင်တဲ့လက်နဲ့တောင်းမယ်။ခင်ဗျားတို့လေပြည့်မြောက်မယူကျွန်တော်။နော်။လေပြည့်မြောက်မဟုတ်နေရာပြောတဲ့စောက်ကုန်းဆိုင်ကျွန်တော်။ကျွန်တော်နေရာပြောလို့ရတယ်မပြောဘူး။တချို့အကုန်လုံးသိတယ်ကျွန်တော် PDF ရောင်းဟိုဘက်ကန်ဒီဘက်ကန်ပဲ။တိတ်လားဟိုဘက်ကန်ဒီဘက်ကန်ပဲ PDF ရောင်းဟိုဘက်ကန်ဒီဘက်ကန်ပဲ။တိတ်ကူးမဆိုင်ဘူး။လာလာတဲ့ PDF ရောင်းဝင်လက်ဒီကိုလာလာတဲ့ကောင်။တို့ပြဿနာတက်လဲကျွန်တော်တို့ရောလူကြီးပဲသရှင်ပြရတာ။နော်အဲ့တော့ကျွန်တော်ပြောချင်တာဗာလဲဆိုတော့လေစစ်ဘလို့တိုက်ရလဲဆိုတာပြပြချင်တယ်ဒါစစ်ဘလို့တိုက်တယ်ဆိုတာကျွန်တော်ပြချင်တယ်ခါကြတော့လဲကန်လေးကြောက်တုံးကိုပြန်တယ်ပေးလို့ပြန်လဲကန်ကြီးကြောက်တုံးကိုအရှိန်ပပန်းတစ်ချက်တည်းတွန်းလဲဆိုတာမစင်ပါဘူးမင်းအောင်လိုင်ကတိုင်းရင်းသားတွေကိုတိုင်းရင်းသားတွေတိတ်သူကဂရုမစိုက်ချင်ဘူးသိရမလားအပြတ်ဆော်ပါညာဒီကောင်လေးသူကြောက်တာပီကျဲနဲ့ယူကြည့်ကြောက်တာအဲ့ဒါကိုလည်းအန်ယူကြီးကသိနေတယ်အဲ့ဒါကိုအန်ယူဂျီကသိနေအတိတ်ခါကျတော့ဘာလို့လဲဆိုတော့လူဘာဝတဲ့စကားပြောတယ်ဒါပေမဲ့တိုင်းရင်းသားလည်းရှင်းတယ်ကိုဒေတာကိုသိပဲမင်းတို့လစ်တော့အကုန်လုံးအဲမောင်းထုတ်ပြီးဘယ်သူတောင်းယူပါလဲဇမားတက်နေကြပါလို့ဒေတာမှာအခြေချိုက်ပါစစ်မဟာပြူဟာအရလည်းမသိဘူးစီအေးပြူဟာအရလည်းနားမလည်ဘူးကိုစောက်လည်းလှုပ်တဲ့လှုပ်ကငါတို့ကစစ်တိုက်နေတာလားအပြိုဝဲသားလှုပ်နေတာလားဘာလှုပ်နေတာလဲဆိုတာလည်းနားမလည်ဘူးဟင်ကိုလှုပ်တဲ့လှုပ်ကိုကိုတိုင်းစီးရတယ်ဆိုတော့ကျွန်တော်ပြောလို့ကိုတိုင်းစီးရတဲ့မင်းကိုအထင်းများမှများသိကြပါစေန
နော်နောက်ပိုင်းကိစ္စကိုအားပေးပါကိုကြီးပါထောက်ခံပါကျွန်တော်ကြိုဆိုပါရယ်အားပေးရမယ်ထောက်ခံရမယ်ကြိုဆိုရမယ်သူကနေဘလို့အကွက်နဲ့ပဲချက်ချသူကနေနိုင်ငံရေးမကျေနပ်မှုပဲဖြစ်ဖြစ်အလားဟိုကဟိုတော့လောက်ပိုင်းတိုက်ပွဲ2018ရပဲဖြစ်ဖြစ်နော်တမိုင်းကျွေးတွေပဲဘလို့ပဲဆက်ဆက်စစ်အာဏာရှင်စနစ်ကိုစစ်အာဏာရှင်စနစ်ကိုပပြဖို့ဆိုရင်ကျွန်တော်တို့လူချင်းတဲ့ဒီမိုကရေစီရဲ့ဖက်ဒရယ်ပြည်အောင်စုရဖို့ဆိုရင်ဘသူတိုက်တိုက်ဘသူတိုက်တိုက်အစီအပြေဖို့ရည်ကြီးတယ်ဘသူတိုက်တိုက်နိုင်ဖို့ရည်ကြီးတယ်ကျွန်တော်ပြောကြမှာကဘူဂျုတ်ခွန်မှာအင်တာဗျူးပါတယ်ကျွန်တော်အမားတယောက်ပို့ပေးတယ်မိမိကသူတို့အင်တာဗျူးလို့တိုင်းပေါ်တော့မရောက်သေးဘူးကျွန်တော်ရှိခံပို့ပေးတယ်ငါမောင်းလဲအဲ့ဒါဘယ်လိုသုံးတက်လဲသူပြောပါတယ်ရှင်းရှင်းလေးကျွန်တော်တို့လည်း2019ထဲကဒေါ်ဆန်းစုကြည်ကကျွန်တော်တို့ဒီငင်းငိုင်း NC ထိုးဖို့ခေါ်တယ်ကျွန်တော်လက်သက်မခံခဲ့ဘူးမင်းတို့တွေကလေစောက်ယူလို့လို့စောက်ပေါ်လို့မလို့ငါတို့ငါတို့ကောင်တွေပါကောင်တွေလေးလေးလာပြီးငါတို့အဖွဲ့စီကဘလောက်ကြီးမားလဲဆိုတာစဉ်းစားနေရာတိုင်းမှာငါတို့လူတွေရှိတယ်ဆိုတာတွေးတာငါတို့ပြောချင်တာအဲ့ဒါပြောချင်တာနော်ကျေးဇူးတင်တာအားလုံးဒါဟိုအချိန်ရမရှိတော့တော့တယ်မှာရစနေရတာဆင်ပြေဖို့မှာခြားရဲပေါ်ရှိဒါနဲ့ဟိုလိုပြောမလို့နားလည်မှုပေါ့နော်အဲ့နားလည်မှုတွေနဲ့လှုပ်လှုပ်နေရတာအဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်အလှမခံဘူးဘာလို့လဲလာမမင်းရဲ့လူနဲ့နေရာကျွန်တော်ပြောပြမယ်တကယ်တော့ကျွန်တော်လည်းလိုအပ်တာရှိတယ်နော်ကျွန်တော်လိုအပ်တာတက်ကိုခြားရဲပေါ်လိုအပ်တာကိုကျွန်တော်လုပ်ပေးချင်တယ်နော်အဲ့တော့ဟိုတဆင့်စကားတဆင့်နားကြားလို့ဝိုင်းကူကြကျွန်တော်ဒါလိုက်ချက်ပြင်မယ်ဒါလိုက်လှုပ်လှုပ်ကြနော်လိုအပ်တာတွေအားကြီးပဲစစ်တပွဲတိုက်လို့ရှိရှင်လေစစ်တပွဲတိုက်ရင်အဲဒါကြီးစံစစ်ပွဲတပွဲမှာအဲဒါနိုင်ွက်ကြတဲ့စစ်ပွဲတပွဲဆိုလို့ရှိရှင်လေအဲဒါဂျဲဘတယောက်ကြီးတရားပဲတာဂျဲဘတယောက်ကြီးတရားပဲတာလူရောက်တရားတိုက်ရတာညောင်းကြည့်လိုက်ကြီးတတော်4500 4800 5000ရှိတယ်ကြီးတတော်4500 5000ရှိတယ်အခုမင်းတို့လည်းစစ်တပ်ကမှားတဲ့ဟာတွေစောက်တုံးမကြတဲ့ဟာတွေကိုကျွန်တော်ပြောချင်တာအားပဲဒါနဲ့ရန်သူတိသွားမှတော့ကျွန်တော်ပြောဘူးကျန်ပြင်းစင်သွားမှတော့ကျွန်တော်ပြောဘူးမင်းအောင်လည်းစောက်တော့ပဲကောင်သူ့မှာလူအင်အားမရှိတော့ဘူးလက်လက်အားကိုလည်းလိုက်မိုက်တယ်နော်အဲ့တော့လက်လက်အားကိုလည်းလိုက်မိုက်တော့ရှိနေတဲ့တရင်တစ်ဖွဲ့တွေကသွားပြီးတော့ဟိုလက်လက်တွေစုပုံလူလက်လက်တွေစုပုံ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 ထားပြီးတော့တကယ်တကယ်တိုက်ကောင်မဟာမဟာတရားရတာ၃နှစ်စီမံကလေး၃နှစ်စီမံကလေးသွားပြီးတော့ပွားပြပါလိမ့်ဦးယနေ့အချိန်ကြီးရန်သူလက်လက်ကိုလက်လက်ဆိုတဲ့ပုံစံမျိုးနဲ့တိုက်ပွဲကိုမြောက်ပိုင်းမှာတွေ့ရတယ်တိုင်းရင်းသားဒေသတွေမှာတွေ့ရတယ်ရန်သူလက်လက်ကိုလက်လက်ရန်သူလက်လက်ကိုလက်လက်အဲ့တော့ကျွန်တော်ဒီနေ့ဒီလောက်မပြောမယ်เนาะတော်ပြီအားလုံးကျေးဇူးတင်တယ်ဩစလာဆိုင်เนาะဆာဗာရီခမဆွန်ခเนาะမငေးတော်เนาะအစလာမာလီကွန်နမစတိဟိုင်ဟိုင်เนาะအားလုံးကျေးဇူးတင်တယ်အဲနောက်ရက်ကျွန်တော်ပြောချင်တာပြောမယ်တိတ်ပေါက်ွဲတဲ့ခါကျတော့ကျွန်တော်ဆဲမိမယ်ပေါ့ဒါနဲ့မဆဲအောင်လည်းကျူးသားမယ်ဒါနဲ့တစ်ခါခါကျတော့ကိုကဇေယိုက်ကပြလာတဲ့ခါကျတော့လည်းဆဲချင်တယ်အဲ့တော့အတုံးမကြတဲ့လူတွေကိုဆဲရတာအရသာရှိရတယ်အတော့မကြတဲ့လူကိုဆဲရတာရတာရှိတယ်။သူတို့တော့မှစောက်တွေပါတယ်နှိုင်းတွေကလည်းနော်။ဆဲချင်လို့ဆဲတာပဲနော်။နော်။အဲနားလည်းကေးနားလည်းကေး။အော်စလိုကလေး W နော်။အဲ W တို့မှနော်။အဲဆိုလိုဂျီနာကအားလုံးကိုကျေးဇူးတင်တယ်။အဲအရန်ချစ်တယ်။ကျွန်တော်တို့စူးစမ်းတယ်၊လိန်ကားတွေပေါ်ကြမယ်။ခင်ဗျားတို့လည်းကိုယ့်ရုပ်ကိုယ်မှန်နဲ့ကိုယ်တင်ကြ။ငါတို့ကတော့ဘသူပါ၊မိတ်ဆက်ကြ။ပြီးရင်ကိုယ်စုပစက်ဝိုင်းပြောကြမယ်ကောင်းတယ်နော်။ကျွန်တော်တို့ကအဲ့လိုပြောမှအဲ့ကောင်လေးအဆောက်ချိုးမပြေဘူးဆိုရင်တိကျတယ်အဲ့လိုပြန်မလာတော့ဘူးပေါ့ကိုထွက်သွားရမယ်သူတို့တွေကသုံးပုံနှစ်ပုံကပြန်မလာဘူးနော်ဘာမှမတွေ့တာနဲ့သူတို့တွေကသုံးပုံနှစ်ပုံကပြန်မလာဘူးဘာမှတွေ့မလာနဲ့နော်အဲ့တော့ကျွန်တော်တို့ရဲ့နိုင်ငံရေးကိုကျွန်တော်တို့ပဲစဉ်းစားမယ်ကျွန်တော်တို့ရဲ့တော်လှန်ရေးကိုကျွန်တော်တို့ပဲပုံဖော်မယ်တကယ်တိုက်ရတဲ့လူပဲ PDF PDF တွေကိုအားပေးမယ်စုံစမ်းမယ်တရားလေးလာမယ်မဟာမျိုးမောင်းနီးပြအောင်မြောက်အစီအပြေတဲ့လူတွေကိုကျွန်တော်တို့အားပေးထောက်ခံမယ်အသက်နဲ့လည်းဤခခွယ်မယ်နိုင်ငံတော်တည်သွားလို့ဘာမှမဖြစ်ပါဘူးနိုင်ငံတော်ကြီးတည်သွားမှာစိုးတာကြနော်နိုင်ငံတော်တည်သွားလို့ဘာမှမဖြစ်ဘူးတတ်တတ်တယ်နိုင်ငံတော်ကြီးတည်ပါတယ်ကျူတန်း90အဲ့အတွက်ပြောရတာတန်ပြောပြလိုက်နော်နိုင်ငံတော်တည်ပါရင်ဘာမှမဖြစ်ဘူးဝမ်းလဲရော်တယ်ဘာမှမဖြစ်ဘူးနိုင်ငံတော်ကြီးတည်ပါလို့ရှင်လူပေါင်းတန်း90မောင်ကြီးမွန်တည်ပါလို့ဘာမှမဖြစ်ဘူးနော်တော်လှန်ရေးတည်ပါရင်လူတန်း90လူကိုလည်းတည်ပါလို့ဘာမှမဖြစ်ဘူးနိုင်ငံတော်ကြီးတည်ပါရင်တန်း90တောင်စားစုကြည့်မရှိရင်ဘာမှမဖြစ်ဘူးဦးဆောင်ညံပြင်းတဲ့လူတွေတိုးလာရင်ကျွန်တော်တို့တိုင်းပြည်စုပြတ်တော့ပါမယ်နော်တောင်စားစုကြည့်မရှိဘူးဘာမှမဖြစ်ဘူးတောင်စားစုကြည့်ကိုခေါင်းဆောင်မျိုးမပေါ်ပဲနဲ့တိုင်းပြည်ကိုစေတနာမရှိရမအေးလို့များတွေနေရာရသွားရင်ကျွန်တော်တိုင်းပြည်ဘွားပြတ်သွားမယ်เนาะအဲ့အတွက်ပြောနေရတယ်အဲ့အတွက်ပြောတာโอเคเนาะပြောပြလိုက်နိုင်ငံတော်ထေသွားလဲဘာမှမဖြစ်ဘူးနိုင်ငံတော်ကြီးထေသွားမှကြောက်လို့ပြောရတယ်เนาะဥယျာဉ်မှုထေသွားလို့ဘာမှမဖြစ်ဘူးလူတန်း90ကျော်ဒုက္ခရောက်သွားမယ်ကိုလင်ကိုလည်းထေသွားလို့ဘာမှမဖြစ်ဘူးလူတန်းကတော်လန်ရေးကြီးထေသွားရင်လူတန်း90ဒုက္ခရောက်သွားမယ်အဲ့ဒါကိုပြောတာလူများတကာကြီးမစားရမတောက်ရနဲ့မူးစုမဆူနဲ့ဟိုလူဒီလူနဲ့မျိုးမကြကြပါနဲ့เนาะ
မလေးစားကြပါနဲ့အခုကျွန်တော်အကောက်ထဲမှာ3កောင်ရှိတယ်အဲ့កောင်ဟိုកောင်ကြီးပြဿနာလိုက်တောင်းဒီកောင်ကြီးကျွန်တော်9000ပါသွားဘူးလေအဲ့ဒီကိစ္စကိုနောက်နေ့မှပြောမယ်အခုတော့မပြောတော့ဘူးနောက်နေ့ဆိုပြောချင်တဲ့ကြက်ပေါ့စိတ်နဲ့ပေါက်လာတဲ့ကြက်ကြောင့်ပြောမယ်ကျေးဇူးတင်တယ်ထပ်ပြောမယ်နည်းနည်းတော့သေသွားလို့ဘာမှမဖြစ်ဘူးလူတွေလင်ကားမှာကြောက်တယ်ဥယျာဉ်မှာသေသွားလို့ဘာမှမဖြစ်ဘူးတော်လန်ရေးသေသွားရင်လူတန်း90เนาะပြောချင်တာအားကျေးဇူးတင်အားလုံးเนาะโอเค